dunia yo emi weda awani la oga sikido ta malagapogi padua komuni to misi kolota masina thoki wani sodu kona sitpa le ta hilo da le tiko do baglugo na kuni de we misi kol lo shoda le kokko saba uji ta sudu sa du အခုဒီနေ့ကအားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ကရင်မျိုးသားများအားလုံးနဲ့သက်ဆိုင်တဲ့ကရင်မျိုးသားအာဇာနည်နေ့ဖြစ်ပါတယ်ကျွန်တော်တို့ဒီငြိမ်းချမ်းကောင်စီမှာဆိုရင်တော့ကျွန်တော်တို့ကျင်းပတာ73ကြိမ်ရှိပြီဒီနေ့အဆိုရင်တော့ဒါကရင်အမျိုးသားများရဲ့69နှစ်မြောက်ကရင်အာဇာနည်နေ့အခမ်းအနားဖြစ်ပါတယ်ဒီအခမ်းအနားကိုကျင်းပရတယ်ဆိုတာကလည်းဒါအားလုံးသိတဲ့အတိုင်းပါပဲကျွန်တော်တို့ဒီကရင်အမျိုးသားတော်လှန်ရေးသမိုင်းတစ်လျှောက်မှာအသက်သွေးချွေးစီစဉ်ဥစ္စာတွေကိုပေးဆသွားခဲ့တဲ့ခေါင်းဆောင်ကြီးစောဘဦးကြီးအပါဝင်ပေါ့လေတော်လိုင်းသက်တမ်းကာလတစ်လျှောက်မှာဒါဇိုင်းပြည်နယ်လူမျိုးအတွက်အသက်ပေးသွားခဲ့တဲ့တပ်ဗုဒ္ဓမူများရာရှိရာခံကြတတ်သားများနဲ့ပြည်သူလူထုအားလုံးပါဝင်သူတို့ရဲ့ဂုဏ်ကြီးစုတွေကိုကျွန်တော်တို့မမေ့ပါဘူးဆိုတာကိုပြန်လည်ပြီးတော့ဂုဏ်ပြုတဲ့အခမ်းအနားလည်းဖြစ်ပါတယ်ဒီနေ့ကျင်းပတဲ့အခမ်းအနားကခါတိုင်းနေတဲ့ဘလို့ထူးခြားတယ်လဲဆိုရင်ကျွန်တော်တို့ကဒီအခမ်းအနားကနှစ်တိုင်းကျင်းပနေကြအခမ်းအနားတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့ကတော့ဒါတာမန်လှုပ်ယူလှုပ်စဉ်တစ်ခုပါပဲဒါပေမဲ့ဒီနေ့ကိုပြန်ကြည့်လိုက်မယ်ဆိုရင်ဒီရာသီဥတုဆူဝါးတဲ့ကြားနေပြီးတော့သွားရေးလာရေးခက်ခဲရနေကြပြီးတော့ကျွန်တော်တို့ရဝေရတပ်မှုတက်မှုမျိုးတွေကျူးစားပြီးတော့လာနိုင်တာကိုတွေ့ရှိရပါတယ်ကျွန်တော်တို့အဲ့လောက်ထိပရိသတ်တွေရှိမယ်လို့လည်းမမျှော်မှန်းခဲ့ဘူးပေါ့လေနောက်ပြီးတော့တစ်ချက်ကဒီကျွန်တော်တို့ငြိမ်းချမ်းရေးကောင်စီဘူဌာနချုပ်မှာကျင်းပတဲ့အာဇာနည်နေ့ဆိုတာကျွန်တော်တို့အနေနဲ့တခုကိုယူဆရာကောင်းတာကတော့ဒီနေရာမှာထူးထူးခြားခြားကျွန်တော်တို့အမျိုးသားကောင်းဆောင်စောဘဦးကြီးကြတ်ဆုပ်ခဲ့တဲ့နေရာလည်းဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာကျင်းပတဲ့အာဇာနည်နေ့ကတော့ဒါတခြားဒေသမှာကျင်းပတဲ့အာဇာနည်နေ့နဲ့သူ့ရဲ့ထူးခြားချက်အတစ်ခုရှိပါတယ်ပြီးတော့ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်တို့ပြန်ကြည့်လိုက်မယ်ဆိုရင်အခမ်းအနားကိုတက်ရောက်လာတဲ့ပုဂ္ဂိုလ်များပြန်ကြည့်လိုက်မယ်ဆိုရင်လည်းကျွန်တော်တို့အဖွဲ့အစည်းကလာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီကရင်မျိုးသားစီရုပ်ခင်ယူကကိုယ်စားလှယ်တွေလည်းတက်ရောက်ပါတယ်ပြီးတော့ဒီနီးစပ်ရာကျွန်တော်တို့ကြီးရွာတွေကကြီးရွာလူကြီးတွေလည်းတက်ရောက်ပါတယ်ပြီးတော့တခုထူးခြားတာတော့ဒါနိုင်ငံရေးဖြစ်ပေါ်ပြောင်းလဲမှုရခြင်းနဲ့ကျွန်တော်တို့အရင်တော့လုပ်ခဲ့တဲ့အာဇာနည်နေ့အခမ်းအနားကကိုကရင်အမျိုးသားဒေါ်လာရေးသမိုင်းတစ်လျှောက်အသက်ပေးသွားခဲ့တဲ့ခေါင်းဆောင်တွေကိုဂုဏ်ပြုအောင်မိတဲ့အခမ်းအနားဖြစ်ပေမဲ့လက်ရှိအခင်းကျင်းရကျွန်တော်တို့ကျင်းပတဲ့အာဇာနည်နေ့အခမ်းအနားကကျွန်တော်တို့ဒီတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတရားအနေနဲ့သွေးထွက်တန်ယူဖြစ်တဲ့စစ်မြေပြင်ကနေပြီးတော့သွေးထွက်တန်ယူမဖြစ်တဲ့နိုင်ငံရေးတွိဆုံဆွေးနွေးပွဲစစ်မြေပြင်ကိုဒီချစ်တဲ့နေတဲ့အချိန်မှာပေါ့ NCA လမ်းကြောင်းအရဆိုတော့ကျွန်တော်တို့ဒီနေ့လုပ်တဲ့အခမ်းအနားမှာလဲနိုင်ငံရေးအရအနာဂတ်မှာဒီတန်းခံမြဲတဲ့ငြိမ်းချမ်းရေးရရှိဖို့ကျွန်တော်တို့ဘယ်လိုပါဝင်ဆောင်ရွက်နိုင်တယ်လဲဆိုတာကိုလည်းပြည်သူလူထုတွေကိုကျွန်တော်တို့ချပြပြီးတော့ကျွန်တော်တို့ဆွေးနွေးနိုင်ကြတာဖြစ်ပါတယ်အဲ့ဒါထူးခြားချက်ဖြစ်ပါတယ်မှုတနေ့ပကောမှုအခုကလေးที่เราก็เวจะมีข้อเสนออย่าเสริมละเลยเอาไว้ในซื้อกันมาช่วยก็ได้หรอถ้าต่อไปเลยปาสมุซื้อโบเอาไว้ในน้อยเตอร์นี่เอาไว้ในคิดปัวบ้าขาเลยแต่เอาไว้ในยอมมาเอาได้แล้วที่เราก็ကျွန်တော်တို့ခင်ယူခင်လေငြိမ်းချမ်းရေးကောင်စီက2009မှာဒီငြိမ်းချမ်းရေးအစိုးရနဲ့ငြိမ်းချမ်းရေးဆက်လုပ်တဲ့ဟိုကပါလာတဲ့မိသားစုတွေကတော့တပ်ဖွဲ့ဝင်တွေကတော့ဒါအများအပြားတော့ဒါဒီကတမဟာခုနှစ်ကကျွန်တော်တို့တပ်ဗုဒ္ဓမူနဲ့တာတာတွေဖြစ်ကြတာပေါ့လေဒီကျွန်တော်တို့ခင်ယူခင်ငြိမ်းချမ်းရေးကောင်စီစတင်ဖြစ်ပေါ်လာတာလည်းဗိုလ်ချုပ်ကြီးစောတိမောသူစံတာတစ်ခုတည်းနဲ့သူလောက်တာမဟုတ်ပါဘူးအဲ့ဒီတော့ဒီနိုင်ငံတော်အစိုးရနဲ့အပြန်အလှန်သွားရောက်ဆွေးနွေးခဲ့တဲ့ဗိုလ်ချုပ်ကြီးစောဘုံမြနေပြီးတော့သူမကွယ်လွန်ခင်မှာအဲ့ဒီသူယုံကြည်စေချတဲ့ဗိုလ်ချုပ်ကြီးစောတိမောကိုဒီငြိမ်းချမ်းလုပ်ငန်းစဉ်ကိုဆက်လက်အကောင့်ထည့်ပေါ်ပါဆိုတဲ့ဒါအမိတ်တာဝန်ပေးချက်အရာပေါ့လေဒါဗိုလ်ချုပ်ကြီးစောတိမောကဒီငြိမ်းချမ်းကောင်စီကိုမဖြစ်အောင်2009ခုနှစ်မှာစတင်ပြီးတော့ဒါဖွဲ့စည်းတည်ထောင်ခဲ့တယ်အဲ့ဒီဖွဲ့စည်းတည်ထောင်ခဲ့တဲ့ခါကျတော့ကျွန်တော်တို့တပ်ဖွဲ့ဝင်များအနေနဲ့ခုနပြောသလိုမျိုးပါပဲကျွန်တော်တို့ကဒီနိုင်ငံမှာဖြစ်ပွားခဲ့တဲ့နှစ်ပေါင်း80ပြည်တွင်းစစ်ကိုကျွန်တော်တို့ကချုပ်ငြိမ်းခြင်းနဲ့အဲ့ဒီ
နိဗ္ဗာန်ခုနှစ်ဆယ်ကျော်ဖြစ်ပေါ်နေတဲ့ပြည်တွင်းစစ်ကိုချုပ်ငြိမ်းပြီးတော့ကျွန်တော်တို့ဒေသအပါအဝင်ပြည်သူလူထုတွေအားလုံးအေးအေးချမ်းချမ်းနေထိုင်လုပ်ကန်စားသောက်သွားလာနိုင်ဖို့အတွက်ကျွန်တော်တို့ငြိမ်းချမ်းရေးအရသာကိုခံစားရရှိဖို့အတွက်ကျွန်တော်တို့တပ်ဖွဲ့ဝင်တွေကအဲ့ဒီအတိုင်းပဲစိတ်ဆန္ဒရှိတဲ့အတွက်ကြောင့်မလို့လက်ရှိအနေနဲ့တော့တပ်ဖွဲ့ဝင်တွေကဒါကျွန်တော်တို့ကကုတူကူထရပ်တည်နေရတဲ့အတွက်ကြောင့်မလို့သူ့ရဲ့သမ္မာနေရာသူ့ရဲ့တပ်ရင်းထဲမှာသူ့ရဲ့ရွာမှာသူ့ဟာသူအနေနဲ့အရာပြန့်ကျဲခဲ့တယ်ဆိုပေမဲ့ကျွန်တော်တို့ရဲ့အဓိကတပ်ဖွဲ့ဝင်တွေအားလုံးဒီမှချက်ပန်းတယ်ကတော့ကျွန်တော်တို့နိုင်ငံမှာဖြစ်ပေါ်နေတဲ့ပြည်တွင်းစစ်ကိုချုပ်ငြိမ်းပြီးတော့ဒါပြည်တော်စုနေချင်းတည်ဆောက်ဖို့အတွက်ပဲဖြစ်ပါတယ်နောက်တစ်ခုပြောချင်တာကတော့တပ်ဖွဲ့ဝင်တွေအနေနဲ့အခုဆိုရင်လည်းဒါ NCA ထိုးပြီးနောက်ပိုင်းဆိုလို့ရှိရင်ဒါတပ်ပိုင်းဆိုင်ရာကျင်းဝတ်တွေပါလေဒါ NCA ဇာတ်တွေမှာပြဋ္ဌာန်းတာရှိသလိုတပ်ဖွဲ့ဝင်တွေလက်နာမျက်စိမင်းစီကန်း TUR တွေကလည်းအဲ့ဒီမှာပြဋ္ဌာန်းတာအများကြီးရှိတာကိုကျွန်တော်တို့ကအဲ့ဒီကျွန်တော်တို့တပ်ဖွဲ့ဝင်တွေကလည်းအဲ့ဒီ NCA မှာပါတဲ့စီတီတော်များလိုက်နာမျက်ကျင်းကိုစီကန်းအတိုင်းလိုက်နာနေထိုင်နိုင်အောင်စီကျုံနဲ့တာဝန်ရှိအစစ်စင်ရနေပြီးတော့အစစ်စင်ကြမ်းမှကြီးကြပြီးတော့ဒါနေထိုင်လောက်ကန်စွာတော့တာဖြစ်ပါတယ်ကျွန်တော်တို့အဓိကကတော့ကျွန်တော်တို့တပ်ဖွဲ့ဝင်တွေဟာလက်ရှိနော်စစ်ပြစ်ခတ်တိုက်ခိုက်မှုကိုရဆဲတာပြီးတော့ဒီနိုင်ငံရေးတွစ်ဆိုဆွေးနွေးပွဲဖြစ်တဲ့အချိန်မှာဒီနိုင်ငံရေးတွစ်ဆိုဆွေးနွေးပွဲအတွက်အထောက်အကူဖြစ်မဲ့မိမိနေထိုင်ရာဒေသကြီးရွာတွေမှာဒီငြိမ်အေးချမ်းမှုရှိအောင်ကိုဒီနိုင်ငံတော်အစိုးရနဲ့ချိတ်ဆက်တဲ့အခါလဲချိတ်ဆက်မယ်ဒါမှမဟုတ်ကိုနေကိုဟာနဲ့လဲကိုအစွမ်းအစားရှိတယ်လို့လောက်တာလဲရှိကောင်းရှိမယ်အဓိကတော့ကျွန်တော်ကကိုဒေသနဲ့မှာတည်ငြိမ်အေးချမ်းဖို့နဲ့နိုင်ငံရေးဆွေးနွေးပွဲတွေကိုရှော့ရှူလုပ်နိုင်ဖို့အတွက်အဲ့ဒါလှုပ်ဆောင်နေတာဖြစ်ပါတယ်နောက်တစ်ခုဒီတပ်ပိုင်းဆိုင်ရာကိစ္စအနေနဲ့ဒီအနာဂတ်မှာဘယ်လိုစစ်ဆက်ပြီးတော့ရပ်တည်မလဲဆိုတာကိုတော့အဲ့ဒါကတော့ကျွန်တော်တို့ကတော့ဒါအသေးကြဆုံးအဖြစ်တစ်ခုပြီးမယ်ဆိုရင်ကျွန်တော်တို့ NCA စာချုပ်မှာပါတဲ့အတိုင်းเนาะကျွန်တော်တို့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်လို့အဲ့ဒီဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုနဲ့လိုက်ဖက်တဲ့ဒီတိုင်းသားလူမျိုးပေါင်းစုံပါဝင်တော့ပြည်ထောင်စုတပ်မတော်ဖွဲ့စည်းတဲ့အခါကျရင်ကျွန်တော်တို့တပ်ဖွဲ့ဝင်တွေနဲ့လည်းဘယ်လိုဆက်လက်ပါဝင်မလဲဆိုတာကိုတော့ဒီကျွန်တော်တို့လက်ရှိလုပ်နေတဲ့နိုင်ငံရေးဆွေးနွေးပွဲကနေထွက်ပေါ်လာတဲ့ရလအပေါ်မှာပဲကျွန်တော်တို့ဆက်လက်ဆောင်ရွက်တာမှာဖြစ်ပါတယ်။我去给了高边的啥个些呢？毛不够来是高个的，那这个来是那大问题了。问题了，没大概罗都铺了，我在哪个包？ဒီကျွန်တော်တို့啥大问没？ရေချမ်းကောင်စီကတခြားတိုင်းသားလက်နက်ကန်ဖွဲ့တွေနဲ့နည်းနည်းထူခြားတာဒီအတွင်းမဲ့ကြကြနေရမှာကျွန်တော်တို့ကဟိုနေရာချတာတော့ဗောနော်အဲ့ဒါလည်းဘူချုပ်ကြီးစောပုံမြတ်တောင်ပြကြရငြိမ်းချမ်းရေးကိုစတင်ပြီးတော့လောက်တော့မယ်ဆိုတဲ့2009လောက်ကဒီနေရာကိုဒါရွေးချယ်ခဲ့တာဖြစ်ပါတယ်ရွေးချယ်ခဲ့တယ်ဆိုတာလည်းဒီနေရာကျွန်တော်တို့မျိုးသားကောင်းဆောင်စောဘောဦးကြီးခေါင်းချသွားတဲ့နေရာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီတော့ကကျွန်တော်တို့ဒီနေရာကိုရွေးချယ်ခဲ့တယ်လို့အဲ့ဒီတော့ကဒီအစိုးရဘက်ကပါဝင်တဲ့တပ်ပိုင်းဆိုင်ရာဗိုလ်ချုပ်ကြီးတွေလည်းဒါလက်ဖက်သဘောတူလက်ခံမှုနဲ့2009ဒီ February လာမှာ17ရက်နေ့မှာပေါ့နော်ကျွန်တော်တို့ဒီမှာရေချမ်းကောင်စီစတင်ဖွဲ့စည်းတဲ့အခမ်းအနားမှာဆိုလို့ရှိရင်ဒီနိုင်ငံတော်အစိုးရဘက်ကတောင်းရှိပွဲဒီတမတော်ဘက်ကတောင်းရှိပုဂ္ဂိုလ်တွေတော့ကျွန်တော်တို့စီကဒီဗိုလ်ချုပ်ကြီးစောတိမောင်ပါဝင်ဗိုလ်ချုပ်စောတော်လေးတို့တောင်းရှိတဲ့ပုဂ္ဂိုလ်တွေတယောက်တလို့ထူးခြားတာအဲ့ဒီတော့ကလည်းဒီငြိမ်းချမ်းရေးစတင်လုပ်တဲ့နေ့မှာလည်းဒီအခမ်းအနားကိုဒီနိုင်ငံတကာကကုလသမဂ္ဂကိုယ်စားလှယ်တွေလည်းဟယ်လီကော်ပတာနဲ့တက်ရောက်လာတာကိုအဲ့ဒီတော့ပြန်ပြီးတော့မမိပါတယ်ဆိုတော့ကဒီနေရာကိုကျွန်တော်တို့ကရွေးချယ်ပြီးတော့နေထိုင်ခဲ့တယ်ဆိုတာကတော့ခုနပြောသလိုမျိုးပါပဲကျွန်တော်တို့စိတ်ထဲမှာတော့တသက်လေးပါပဲကျွန်တော်တို့ကပြည်တွင်းစစ်ကိုချုပ်ငြိမ်းမယ်ပြည်တွင်းစစ်ကိုချုပ်ငြိမ်းပြီးလို့ရှိရင်ပြည်တွင်းစစ်ကိုမဖြစ်အောင်ကာကွယ်ရင်းနဲ့ဒီငြိမ်းချမ်းရေးတည်ဆောက်ဖို့ကျွန်တော်တို့ရည်ရွယ်ပြီးတော့နေထိုင်လာခဲ့တယ်ဖြစ်ပါတယ်ကျွန်တော်တို့လက်ရှိအနေထားရကတော့ဒီအစိုးရတပ်မတော်ဒီပါတီနဲ့ကျွန်တော်တို့နီးနီးကပ်ကပ်နေထိုင်လောက်ကင်သွားလာနေကြတယ်ဒီဌာနချုပ်အပါအဝင်ဒီဌာနချုပ်ရဲ့အနီးနားမှာရှိတဲ့ကြီးရွာတွေမှာလည်းကိုခြေတော့ဘုတ်ကိုရပ်တည်ပြီးတော့နေထိုင်လောက်ကင်ရတဲ့တပ်ဖွဲ့ဝင်တပ်မှုတွေအများကြီးရှိပါတယ်
သူတို့ဒီဆိုရင်လည်းအဲ့ဒီအစိုးရတက်မတော်နဲ့လည်းနီနီကကအနေထိုင်လောက်ကန်ပြီးတော့ဆက်သွယ်လောက်ကန်ကြပါတယ်ဒါပေမဲ့ကျွန်တော်တို့ဒီ10နှစ်ကျော်ကာလတစ်လျှောက်အဲ့ဒီအစိုးရတက်မတော်နဲ့ပဲဖြစ်ဖြစ်အစိုးရနဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ဒီငြိမ်းချမ်းရေးကိုထိခိုက်စီလောက်တဲ့ကျွန်တော်တို့နှစ်ဖက်ကြားပြိပက္ခတွေနားလည်မှုကွဲလွဲတာတွေတကားမရှိခဲ့ပါဘူး။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဘက်မှာလည်းငြိမ်းချမ်းရေးအတွက်စိတ်သန့်သန့်နဲ့ဥတည်လောက်ကန်တယ်လို့အစိုးရဘက်မှာဆိုရင်လည်းပဲကျွန်တော်တို့ရဲ့လောက်ကန်မှုအပေါ်မှာသူတို့ကလည်းပဲအပြန်အလှန်နားလည်ပြီးတဲ့သဘောလည်းရှိပါတယ်ပို့ပြီးတော့ထူးခြားတာတစ်ခုကတော့လက်ရှိတပ်ပိုင်းဆိုင်ရာကိစ္စနဲ့ပြီးတော့ဒီနီးစပ်ရာတပ်စခန်းတွေနဲ့အပြန်အလှန်ဆက်သွဲတာတို့မူဝါဒချမှတ်ပြီးတော့ဘယ်လိုလုပ်ကန်စားတော့ဘယ်လိုလုပ်ကန်သွားလာမလဲဆိုတာတော့အဲ့လိုမျိုးတော့ကျွန်တော်တို့မရှိပါဘူးကျွန်တော်တို့အဓိကရှိနေတာကတော့ခုနကပြောနေတဲ့တနိုင်ငံလုံးပြည်ကတိုက်ခိုက်မှုရစေသဘောတူစာချုပ် NCA ပဲဖြစ်ပါတယ်အဲ့ဒီ NCA မှာဆိုရင်တော်တော်များများတပ်ပိုင်းဆိုင်ရာလိုက်နာမဲ့စီမီစီကန်တွေပါပါတယ်အစိုးရတပ်မတော်ဘက်ကသားတွေကလည်းအဲ့ဒီစီကံချက်အတိုင်းလိုက်လာမယ်ကျွန်တော်တို့ဘက်ကတမှုတမှုကလည်းအဲ့ဒီစီကံချက်အတိုင်းပဲလိုက်နာရဆိုလိုက်နာတဲ့အခါကျတော့နှစ်ဖက်စလုံးကစိတ်သန့်သန့်နဲ့အဲ့ဒီလိုမျိုးဒီကိုယ့်ရဲ့ NCA မှာလိုက်နာမယ်စစ်ဘက်ဆန်စီမီစီကံတွေပေါ်မှာဒါလောက်ကန်ဆောင်ရွက်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကြားမှာခုနပြောသလိုမျိုးဒီဘာမှဒီနှစ်ပေါင်း30ကျော်တင်းမှာဘာမှကျွန်တော်တို့ပြိပက္ခတွေဘာမှမရှိပါဘူးတကူထူးခြားတာကတော့ကျွန်တော်တို့ဒီတပ်ဖွဲ့ဝင်တွေကကျွန်တော်တို့စိတ်တမဗိုလ်ချုပ်ကြီးစောထင်းမောင်ဦးဆောင်ပြီးတော့ဖွဲ့စည်းခဲ့တဲ့ငြိမ်းချမ်းရေးကောင်စီရဲ့မူဝါဒအရကျွန်တော်တို့ငြိမ်းချမ်းရေးဘယ်လိုပဲပြောဒီသက်တည်ငြိမ်းချမ်းရေးအဲ့ဒါကိုပဲကျွန်တော်တို့ကအာရုံစိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီလုံနေတဲ့ဒီဥမာအာဇာနည်နေ့ဆိုရင်တော့ဒီနေ့အချင်းကြီးရမိုးနဲ့လင်းနေဆိုတော့မလာနိုင်ပေမဲ့ကျွန်တော်တို့အဖိုးထိန်မောင်ဘောလုံးပွဲတို့အဖိုးထိန်မောင်ရဲ့မွေးနေ့ပြုလုပ်တဲ့ဘောလုံးပွဲပြပြနေ့သကူပွဲပြပြဒီငြိမ်းချမ်းကောင်စီဒီပဲပြပြကျွန်တော်တို့တပ်မှုအစိုးရပဲနော်ကျွန်တော်တို့နီးစရာဆရာဖာပဲပြပြကျွန်တော်တို့ဒီလုံခြုံရေးဌာနမှတာဝန်ယူတဲ့အစိုးရဒီတမတော်ဒီနီးစရာကျွန်တော်တို့နဘူးကတရင်ဌာနကတာဝန်ရှိတဲ့လူတွေလည်းကျွန်တော်တို့ရဲ့ပါဝင်ဆင်နွှဲခဲ့တဲ့အခြေအနေလည်းရှိပါတယ်ဆိုတော့ပုံမှန်လည်းနောက်ဆုံးပြောမယ်ဆိုရင်တော့ကျွန်တော်တို့ NCA လမ်းကြောင်းအတိုင်းပဲကျွန်တော်တို့တာဝန်ဆိုင်ရာကိစ္စတွေကိုဆက်လက်ကောင်တာပေါ်နေတယ်အဲ့လိုမျိုးအကောင့်တွေပေါ်နေတဲ့အချိန်မှာကျွန်တော်တို့ ਨੇ ဒီနီးစရာတာမတော်ပဲဖြစ်ဖြစ်နီးစရာအစိုးရစစ်သားနဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ကတစ်ဖက်နဲ့တစ်ဖက်အပြန်လာနားလည်ယူကြည်မှုရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ခဏထိတော့ဘာမှဒီပရိဘက်ကဖြစ်ပွားစီလောက်တဲ့အခက်အခဲပါမှမရှိပါဘူး တာလို့တဲတော့တူးလို့အဝနေလားပကနေတတ်တဲ့တစနေလားบัดเทเลผู้บุญญาเนาะมีสกอลป้าตระมีกว่าดอตกตอ ရင်တော့ วันนี้ ကရင်မျိုးသား CEO ဥက္ကဋ္ဌကြီးဗိုလ်ချုပ်ကြီးစောဘုံမြတ်ရဲ့ဒါသားအငယ်ဆုံးဖြစ်ပါတယ်ကရင်ဥက္ကဋ္ဌကြီးဖြစ်တဲ့ဗိုလ်ချုပ်ကြီးစောဘုံမြတ်ခင်မှာကြတော့ဒီဗိုလ်ချုပ်ကြီးစောဘုံမြတ်ရဲ့ဒီနောက်ကျောင်းကိုပြန်ကြည့်မယ်ဆိုရင်သူကကရင်တော်လှန်ရေးစတင်ခဲ့တဲ့1949ခုနှစ်ကနေပြီးတော့အဲ့ဒီတော်လှန်ရေးထဲမှာပါလာတဲ့ပုံကူဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီချိန်တုန်းကကရင်အမျိုးသားတော်လှန်ရေးရဲ့အခြေအနေရဒါလက်နဲ့ကင်ဆွဲပြီးတော့တိုက်ပွဲဝင်တွန်းလှန်ခဲ့ရတာပေါ့လေသို့တော့သူငငယ်တော့သူတစ်ခါကြားဘူးတာကတော့ဗိုလ်ချုပ်ကြီးစောဘုံမြတ်ကအဲ့ဒီကရင်အမျိုးသားတော်လှန်ရေးနေ့အခမ်းအနားတစ်ခုမှာဒီတက်ရောက်လာတဲ့ဒီလူလူကိုရောတပ်မှုတာတာတွေအားလုံးကိုရောသူမိတ်ကွန်းတစ်ခုပြောတာသူပြန်မမိတယ်အဲ့ဒီမိတ်ကွန်းကဘာပြောလဲဆိုရင်ငါတို့ကရင်ဘာသာနဲ့တိုက်ရိုက်ပြောမယ်ဆိုရင်ငါတို့ကဗမာကိုတိုက်တယ်ဆိုပေမဲ့အဲ့ဒါမဟုတ်ပါဘူးဘုရားကြီးစပုတ်ပြငါတို့ကဗမာကိုတိုက်တာမဟုတ်ပါဘူးငါတို့ရဲ့လူမျိုးနေထိုင်ရာဒေသမှာငါတို့ဒီနေရထိုင်ရေးငြိမ်းချမ်းရေးကိုတိခိုက်ပြက်ပြားအောင်လာရောက်နောက်ဆက်ဖြစ်စီတဲ့အဒါရန်သူကိုကျွန်တော်တို့ပြန်လဲပြီးတော့ကာကွယ်ခုခံတွန်းလှန်ရတဲ့ဒါစစ်ပွဲတွေပဲဖြစ်ပါတယ်ဆိုတာကိုဘုရားကြီးစောဘုံမြတ်ပြောခဲ့ဘူးတာကိုကြားဘူးပါတယ်အဲ့ဒီတော့လက်နက်ကန်တိုက်ပွဲပြည်တွင်းစစ်ကာလမှာပြောခဲ့တဲ့စကားပေါ့လေသို့တော့အားလုံးသိတဲ့အတိုင်းပဲဘုရားကြီးစောဘုံမြတ်2004 2005ပတ်ဝန်းကျင်မှာဒီပြည်တွင်းစစ်ကိုတော့ဒီတိုင်းပဲ
တိုက်နေမယ်ဆိုရင်သူလည်းမနိုင်ကိုလည်းမနိုင်နဲ့ကြားထဲမှာပဲနှစ်ဖက်စလုံးကတည်ကြည်ပြည့်စုံပြီးတော့ပြည်သူလူထုတွေလည်းဒုက္ခရောက်ရတာတော်နှစ်ပေါင်းများနေပြီဆိုတော့ငြိမ်းချမ်းရေးကိုတော့လောက်ဖို့သင့်ပါပြီပြည်တွင်းစစ်ကိုတော့ရဖို့သင့်ပါပြီဆိုတော့ဒါအမြင်အပေါ်မှာအခြေခံပြီးတော့အဲ့ဒီခြေတို့ကကျွန်တော်နိုင်ငံတော်အစိုးရဘက်မှတာဝန်ပေးရတဲ့အရှင်ခံရတဲ့ဗိုလ်ချုပ်ခင်ညူးတို့နဲ့သူတို့ကအပြန်အလန်သူစီကူသွားကိုစီသူလာအဲ့လိုနဲ့ဒါဆွေးနွေးတိုင်ပင်ခဲ့တယ်အဲ့ပြေခါရဆဲဖို့အတွက်ညီချမ်းတည်ဆောက်ဖို့အတွက်ဆိုတော့ကဗိုလ်ချုပ်ကြီးစောဘုံမြတ်ရဲ့လောက်ရက်ကိုပြန်ကြည့်မယ်ဆိုရင်အစပိုင်းဒီဆယ်စုနှစ်6ခုနီးပါးလောက်မှာဒီအခြေအနေရလက်နက်ကင်တိုက်ပွဲတော်လှန်ရေးကိုဆင်နွှဲခဲ့ရပြီမဲ့အဲ့ဒီ2004 2005ပတ်ဝန်းကျင်ကနေပြီးတော့ဒီတိုက်ပွဲဟာဒီတိုင်းတိုက်နေလို့ဘယ်တော့မှပြီးမှာမဟုတ်ပါဘူးဒီတိုက်ပွဲကိုတွေ့ဆုံဆွေးနွေးပြီးတော့ဒီတိုက်ပွဲကိုရပြီးမှပဲလှုပ်လို့ရမယ်ဆိုတဲ့အသည့်ကပေါ်လာတဲ့အတွက်ကြောင့်မလို့သူဟာအဲ့ဒီကနေစပြီးတော့ဒီပြီးစစ်ချုပ်ငိမ့်ဖို့ငြိမ်းချမ်းတည်ဆောက်ဖို့နိုင်ငံတော်အစိုးရတောင်ရှိသူတွေနဲ့လက်တွဲဆွေးပြန်လာညီနိုင်ဆွေးနွေးခဲ့တယ်သို့တော့ကန်ဆိုးချင်တာတစ်ခုကတော့သူကအဲ့ဒီဆွေးနွေးပွဲတွေလှုပ်ရင်တန်းလန်းမှာပဲဒီလူကြီးယောဂနဲ့တော်တော်လေးနာမကြမ်းဖြစ်တဲ့အချိန်မှာသူရဲ့ဘူဂျိုကြီးစောထေးမော်ကိုသူကပြန်ပြီးတော့တာဝန်ပေးရတာဖြစ်ပါတယ်ဆိုတော့ဘူဂျိုကြီးစောဘုံမြတ်ရဲ့လောရကိုကြည့်မယ်ဆိုရင်ပထမပိုင်းအနေနဲ့သူကလက်နက်ကင်တိုက်ပွဲဆင်နွှဲခဲ့ပြီမယ်ဒုတိယပိုင်းအနေနဲ့ကတော့ဒါသိတဲ့အတိုင်းပဲလက်နက်ကင်တော်လန်ရေးလက်နက်ကင်တိုက်ပွဲကနေပြီးတော့ဒီနိုင်ငံရေးတွေ့ဆုံဆွေးနွေးပွဲတိုက်ပွဲနဲ့သူလှုပ်ဖို့အဲ့ဒီမှာလမ်းစဉ်ချခဲ့တာဖြစ်ပါတယ်အခုဘူဂျိုကြီးစောတိမောင်လှုပ်နေတဲ့ကင်ယူကင်ငိမ့်ချမ်းကောင်စီရဲ့လှုပ်ရက်တွေဟာဘူဂျိုကြီးစောဘုံများနေပြီးတော့ဒါတာကုန်ပေးအပ်ချက်အရာခိကာလာအခြေအနေအညီလောက်တင်လှုပ်ထိုက်တဲ့အလုပ်ဖြစ်တဲ့အတွက်ကြောင့်မလို့တန်ရလဲဒါစိတ်အားလူအားနှင့်ပြီးတော့ဒီမှာပြန်လာပြီးတော့ဝိုင်းဝန်းလက်တွေလောက်ကန်တာဖြစ်ပါတယ်လက်ရှိလဲဒီတနိုင်ငံလုံးပြည်ကတက်ခိုင်မှုရစေသဘောတူစာချုပ် NCA ထူပြီးနောက်ပိုင်းဖွဲ့စည်းခဲ့တဲ့ပြည်ကတက်ခိုင်မှုရစေဆိုင်ရာပူးတွဲဆောင်ကြည့်ကော်မတီနော်ဒီ GMC မှာလဲငြိမ်းချမ်းကောင်စီကအခုစလေတူအနေနဲ့ပါဝင်တာဖြစ်တဲ့အတွက်ကြောင့်မလို့ဖေဘူဂျိုကြီးစောဘုံမြနောက်ဆုံးဒီကျူးစားဆောင်ရွက်သွားတဲ့ပြည်တွင်းစစ်ချုပ်ငြိမ်းချမ်းတည်ဆောက်ဆက်လက်အကောင့်ထဲပေါ်နေတဲ့ဗိုလ်ချုပ်ကြီးစောထေးမောင်ရဲ့ငြိမ်းချမ်းရေးကောင်စီလောက်ရအပါဝင်လက်ရှိ NCA စာချုပ်မှာပါဝင်လာတဲ့ဒီဒိုင်းသားလက်နက်ကိုင်ဖွဲ့စည်းများအားလုံးနဲ့အတူအနာဂတ်စစ်ဆက်ပြီးတော့သူကတော့ NCA မှာပါတဲ့သဘောတူညီချက်အတိုင်းပဲကျွန်တော်တို့ဒေသအပါဝင်တခြားသောဒေသတွေမှာလည်းပြည်တွင်းစစ်တွေချုပ်ငြိမ်းသွားအောင်ပြည်ခတ်တိုက်ခိုက်မှုတွေမဖြစ်အောင်အဲ့ဒါကိုကြိုးစားပြီးတော့ဆောင်ရွက်နေသလိုတစ်ဖက်မှာလည်း NCA စာချုပ်အရပြည်ခတ်တိုက်ခိုက်မှုတွေထိချုပ်ရှော့ချပပျောက်ပြနိုင်ဖို့အတွက်ပူးတွဲဆောင်ကြည့်တဲ့ company မှာလည်းဒါကိုယ်စလဲတယောက်အနေနဲ့တာဝန်ယူဆောင်ရွက်နေတာဖြစ်ပါတယ်အဲ့ဒီလိုဆောင်ရွက်ခြင်းအပြင်ရွယ်ချက်ကတော့ပြည်တွင်းစစ်ကိုဖြစ်ပွားနေတဲ့တိုက်ပွဲတွေကိုရဆဲတာပြီးတော့ချုပ်ငြိမ်းသွားပြီလို့တော့ပြောလို့မရပါဘူးရဆဲတာပြီးတော့အဲ့ဒီရဆဲနေတဲ့ကာလမှာကျွန်တော်တို့ထာဝရငြိမ်းချမ်းရေးအတွက်အာမခံချက်ပေးနိုင်မဲ့ကျွန်တော်တို့နိုင်ငံကိုဒါ NC စာချုပ်တန်ပြောမယ်ဆိုရင်တော့ဒုတာဝန်ရေးသုံးပါလဲပါမှာပေါ့ဗျာပြီးတော့ဒီမိုကရေစီအခွင့်အရေးတွေဖြစ်တဲ့ဒီလူလာမှုတရားမျှတမှုတန်းတူညီမျှမှုလည်းပါရတာပေါ့ဗျာအဲ့ဒါပင်လုံစာချုပ်နဲ့အညီကျွန်တော်တို့ဒီမိုကရေစီရေးအမျိုးသားတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးအမခံချက်အပြည့်အဝရှိတဲ့ဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့အဲ့ဒီပြည်ထောင်စုတာတည်ဆောက်လို့ရတဲ့အခါကျရင်ကြည်တာတော့အဲ့ဒီအချိန်မှာကျွန်တော်တို့ပြောနေတဲ့စီမံရဲငြိမ်းချမ်းရေးလိုပဲခေါ်မလားဒီတန်းခံမြဲသောငြိမ်းချမ်းရေးလိုပဲခေါ်မလားထာဝရငြိမ်းချမ်းရေးလိုပဲခေါ်မလားအဲ့ဒီငြိမ်းချမ်းရေးမျိုးကိုကျွန်တော်တို့မျှော်မှန်းခဲ့တာဖြစ်ပါတယ်သို့တော်လည်းပဲဒီချိန်ကတော့အဲ့ဒီပြည်ထောင်စုမျိုးတည်ဆောက်ဖို့ကျွန်တော်တို့နိုင်ငံရေးဆွေးနွေးပွဲတွေလုပ်နေစေကာလဖြစ်ပါတယ်အဲ့ဒီနိုင်ငံရေးဆွေးနွေးပွဲကလည်း NCA စာချုပ်အရဖြစ်ပေါ်လာတဲ့တရားဝင်နိုင်ငံရေးဆွေးနွေးပွဲဖြစ်တဲ့အတွက်ကြောင့်မလို့ဒီနိုင်ငံရေးဆွေးနွေးပွဲတွေပေါမြောက်အောင်မြင်တဲ့အထိဆောင်ရွက်လို့ရအောင်တပ်ပိုင်းဆိုင်ရာမှာလိုက်နာရတဲ့ကျင်းခုစီကောင်းနေနော်သူပဲကိုပဲအပြန်အလှန်လေးစားလိုက်နာမှုနဲ့အပြန်အလှန်လေးစားအသိအမှတ်ပြုနဲ့
အဲ့ဒီတည်ငြိမ်လေးနဲ့ကိုယ့်ရဲ့ဒေသလေးတည်ငြိမ်ဖွံ့ဖြိုးမှုလည်းအထောက်အကူပြုအောင်ကိုယ့်ရဲ့လက်ရှိလုပ်နေတဲ့နိုင်ငံရေးဆွေးနွေးပွဲတွေလည်းရှော့ရှော့ရှူရှူအေးအေးချမ်းချမ်းလုပ်သွားလို့ရအောင်တပ်ပန်းဆိုင်ရာကိစ္စမှာအဲ့လိုမျိုးဒီပြကတက်ခမှုရစေးနဲ့ပတ်သက်ပြီးတော့လိုက်နိုင်ရမယ်အချက်လက်တွေကိုဒီတဲ့အားတဲ့လဲအောက်ခံတပ်ဖို့တမှုအစစ်စစ်နေနဲ့အခါမလားဥဆောင်ဆောင်ရလာမှာဖြစ်ပါတယ်အနာဂတ်အနေနဲ့ကတော့ဒီပြကတက်မှုအရင်တော့ပြကတက်မှုတွေကိုအရင်တော့ဖြစ်ခဲ့တဲ့ပြကတက်မှုတွေကိုကျွန်တော်ရက်စေရမယ်အဲ့ဒီရက်စေရတဲ့အချိန်မှာကျွန်တော်နိုင်ငံဆွေးနွေးပွဲတွေလုပ်မယ်နိုင်ငံဆွေးနွေးပွဲကနေပြီးတော့ကျွန်တော်တို့ခုနပြောနေတဲ့ဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်မယ်နိဗ္ဗာန်ကဘယ်လောက်ကြာမလဲအချိန်ဘယ်လောက်ကြာမလဲဆိုတော့ကျွန်တော်တို့ကံတေကံမှာပြောလို့တော့မရဘူးဒီအကျိုးတယောက်လည်းဖြစ်တယ်လက်ရှိ GMC မှာလည်းပါဝင်တဲ့ကိုယ်စားလှယ်တယောက်ဖြစ်တဲ့အတွက်ကြောင့်မလို့မိမိတို့ငြိမ်းချမ်းရေးကောင်စီမှာပါဝင်တဲ့တပ်ဖို့တပ်မှုများဒီတပ်သားများအားလုံးကနေပြီးတော့ဒီငြိမ်းချမ်းရေးကိုအထောက်အကူပြုဖို့ငြိမ်းချမ်းရေးကိုမနှောက်ယှက်ဖို့ဒီနိုင်ငံဆွေးနွေးပွဲကိုအဟန့်တာဖြစ်စီမဲ့လောက်ရမျိုးဒီမကျူးလွန်မိအောင်တော့အခါမလညွန်ကြားလောက်ကင်ဆောင်ရနေတာဖြစ်ပါတယ် မောဘကလေခုခုပကမတ်ကောနီလာ